ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါလေကျောင်းနှုတ်ကပတ်တော်အားဖြင့်သူတို့ကအစဉ်ချင်းခွန်အားယူဖို့ရန်အတွက်ယောမဩဝါဒစာအခန်းကြီး၈အပိုင်းငယ်28ဘုရားသခင်ကိုချစ်သောသူတည်းဟူသောကြံစီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တညီတညွတ်တီးပြုစုကြသည်ကိုငါတို့သိကြ၏ကျောင်းဒီနှုတ်ကပတ်တော်မှာဘာကိုဖော်ပြလဲဆိုရင်တော့ဖယားသခင်ကိုချစ်တော်သူတွေဟူသောဖယားရဲ့သားသမီးတွေအတွက်ဖယားသခင်ကိုယုံကြည်တော်သူတွေအတွက်ဖယားသခင်ရဲ့အကြံစီတိုင်းခေါ်တော်မူခြင်းခံရသောသူတွေရဲ့အကျိုးကိုတနည်းအားဖြင့်ကျွန်တော်တို့ရဲ့အကျိုးအတွက်တဲ့ခတ်သိမ်းသောအရာတို့ကတညီတညွတ်တဲ့ပြုစုတယ်လို့တမန်ကျမ်းစာမှာဖော်ပြပါတယ်။ဒါကြောင့်မို့ခတ်သိမ်းသောအရာကကျွန်တော်တို့အကျိုးအတွက်ဖြစ်စေတာဖြစ်ပါလေ။အဲ့ဒီခတ်သိမ်းသောအရာတို့ပြောတဲ့အခါမှာကောင်းတဲ့အခြေအနေပါသလိုဆိုးတဲ့အခြေအနေလည်းပါပါတယ်။ကောင်းတဲ့အခြေအနေကလည်းကျွန်တော်တို့အကျိုးအတွက်ဖြစ်တယ်လို့ဆိုးွားတဲ့အခြေအနေကလည်းကျွန်တော်တို့အကျိုးအတွက်ပဲဖြစ်ပါတယ်ကျွန်တော်ရဲ့ဝိညာဉ်ရေးအကျိုးကိုတိဆောက်ဖို့ကျွန်တော်ရဲ့အတ္တဓာတ်ထဲမှာဘုရားသခင်ပြုမဲ့ကျေးဇူးတော်တွေကဘုရားသခင်ကတညီတညွတ်တည်းပြင်ဆင်ထားပါတယ်ဒါကြောင့်မို့ပြဿနာအခက်ခဲတွေကိုသင်ကပုံစံတစ်မျိုးနဲ့ရှုမြင်လိုက်ပါပြဿနာသာမရှိဘူးဆိုရင်ဘုရားသခင်မဆာခြင်းကောင်းကြီးမင်္ဂလာတွေဘုရားရဲ့တပ်သေးတွေကလည်းသင်ရဲ့အတ္တဓာတ်ထဲမှာထွက်ပေါ်လာမှာမဟုတ်ပါဘူးဒါကြောင့်မို့ဒုက္ခဆင်းရဲခြင်းတွေလောကဒဏ်တရားတွေပြဿနာတွေကိုသင်ကအမြင်တစ်မျိုးနဲ့ရှုမြင်လိုက်ပါဒါကကျွန်တော်တို့ရဲ့အကျိုးကိုပြုစုနေတဲ့အရာလို့သင်ကရှုမြင်ပြီးတော့ဖယားသခင်နဲ့အတူအဲ့ဒီပြဿနာတွေကိုကြော်လွားအောင်မြင်လိုက်ပါကျွန်တော်ရှင်ယောဟန်ခရစ်ဝင်ခန်းကြီး1မှာကာနာမြို့မင်္ဂလာဆောင်ပွဲအကြောင်းကိုတွေ့ရပါတယ်အဲ့ဒီမင်္ဂလာဆောင်ပွဲမှာဘာဖြစ်သွားလဲဆိုရင်တော့စပည့်ကြီးကုန်သွားတယ်ဧည့်သည်တွေကိုဧည့်ခံဖို့အတွက်မင်္ဂလာဆောင်ပွဲမှာစပည့်ကြီးကုန်သွားတယ်စပည့်ကြီးကုန်သွားတဲ့အတွက်ကြောင့်အဲ့ဒီမင်္ဂလာဆောင်ပွဲမှာနမိတ်လက္ခဏာဖြစ်သွားတယ်တခင်ရှုလောကမှာအသက်ရှင်တဲ့အခါမှာပြခဲ့တဲ့နမိတ်လက္ခဏာတွေထဲမှာပထမဦးဆုံးနမိတ်လက္ခဏာပဲဖြစ်ပါတယ်။အကယ်၍ကာနာမြို့မင်္ဂလာဆောင်မှာဇပြည့်ရေသာမကုန်ဘူးဆိုရင်ရေကနေဇပြည့်ပြောင်းလဲခြင်းဆိုတဲ့နမိတ်လက္ခဏာကရှိလာစရာအကြောင်းမရှိပါဘူး။ဒါကြောင့်မို့ပြဿနာဆိုတဲ့ဇပြည့်ကုန်သွားတဲ့အတွက်ကြောင့်ရေကနေဇပြည့်ကိုပြောင်းလဲခြင်းဆိုတဲ့ဖယားသခင်နမိတ်လက္ခဏာကလည်းထင်ရှားလာတယ်။အံ့ဩစရာကောင်းတာကတော့ရေကနေဇပြည့်ပြောင်းလဲရုံမဟုတ်ဘူး။တခင်ရှုလှုပ်လိုက်တဲ့အဲ့ဒီအသက်တော်ဇပြည့်ကနကိုစပြည့်အဟောင်းထက်ပိုကောင်းတယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ဖခင်သခင်ကကျွန်တော်ရဲ့ပြဿနာတွေကိုနမိတ်လက္ခဏာအဖြစ်ပြောင်းလဲပေးလိုက်တယ်။ကျွန်တော်တို့ပြဿနာတွေကဖခင်သခင်ကနမိတ်လက္ခဏာဖြစ်ပြောင်းလဲလိုက်တဲ့အခါမှာကျွန်တော်တို့နကိုအသက်တာထက်ပို၍ကောင်းတဲ့အသက်တာကိုဖခင်သခင်ကဖြစ်စေတယ်။နကိုအခြေအနေကနေပြီးတော့တာ၍ကောင်းတဲ့အခြေအနေကိုဖခင်သခင်ကရောက်စေပါတယ်။ဒါကြောင့်မို့ခြေသွင်းချက်စီတိုင်းပြဿနာကိုဖခင်သခင်အမြင်နဲ့ရှုမြင်လိုက်ပါ။ဒါကဖခင်သခင်ပြုမဲ့နမိတ်လက္ခဏာတွေပဲရှင်မာကုခရစ်ဝင်ခန်းကြီး၄အပိုင်းငယ်39ကိုကြည့်တဲ့အခါမှာလေတပည့်တော်တွေနဲ့သခင်ရှုခရီးသွားတဲ့အခါမှာဂါလိလဲအိုင်ကိုကူးတဲ့အခါမှာမှုန်တိုင်းဖြစ်တယ်။သခင်ရှုပါရဲ့သားနဲ့အသက်တာထဲမှာမှုန်တိုင်းနဲ့ရင်ဆိုင်ရပါလေ။တခါတည်းကမှဖခင်ဆူတောင်းနေတာပဲ၊ကျမ်းစာဖတ်နေတာပဲ။ဖခင်နဲ့သွားနေရင်းနဲ့ပဲကျွန်တော်ဘွားသက်တာမှာမှုန်တိုင်းတွေနဲ့ရင်ဆိုင်ရပါလေ။လောကဒဏ်တရားတွေနဲ့ရင်ဆိုင်ရပါလေ။အဲ့ဒီမှုန်တိုင်းထဲမှာသခင်ရှုကအိပ်နေတယ်ဆိုတော့တွေ့ရပါလေ။တခင်ရှုမှာငြိမ့်သက်ခြင်းအပြည့်ရှိတယ်။တပည့်တော်တွေကတော့မှုန်တိုင်းထဲမှာရောက်ရက်ခတ်ပြီးတော့တခင်ဖျားကျွန်တော်တို့သေမာကိုဒီတိုင်းလစ်လို့ရှုတဲ့စိတ်ရှိသလားဆိုပြီးတော့တခင်ကိုသွားနှိုးပါတယ်။အဲ့ဒီခါမှာတခင်ရှုကလေနှင့်ပင်လေကိုဆုံးမလိုက်တဲ့ခါမှာတဲ့လေသည်ငြိမ့်ပြီးတော့အလွန်သားရတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။ဂါလိလဲအိုင်ကိုကူးတဲ့ဖြစ်စဉ်မှာမှုန်တိုင်းသာမဖြစ်ဘူးဆိုရင်မှုန်တိုင်းနဲ့သာမကြုံဘူးဆိုရင်မှုန်တိုင်းကိုငြိမ့်စေတဲ့နမိတ်လက္ခဏာဆိုတာရှိလာမှာမဟုတ်ပါဘူး။ဒါကြောင့်မို့ပြဿနာဆိုတဲ့မှုန်တိုင်းနဲ့တွေ့ကြုံတဲ့အတွက်ကြောင့်မှုန်တိုင်းကိုငြိမ့်စေခြင်းဆိုတဲ့နမိတ်လက္ခဏာကဖြစ်ပေါ်လာပါတယ်။ဒါနေမကသေးပါဘူး။လေသည်ငြိမ်၍အလွန်သားရလေဤလို့တမန်ကျမ်းစာမှာဖော်ပြပါတယ်။နှကိုရှိရင်ဆွဲအချိန်ထက်မှုန်တိုင်းပြီးတဲ့နောက်ပိုင်းမှာတော့အလွန်သားရတယ်လို့ရေးထားပါတယ်။ဒီလိုသားရတာမဟုတ်ပါဘူး။အလွန်သားရတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာမှုန်တိုင်းနဲ့ရင်ဆိုင်ရတဲ့အခါမှာပြဿနာတွေနဲ့ကြုံတွေ့တဲ့အခါမှာဒုက္ခဆင်းရဲခြင်းတွေနဲ့ကြုံတွေ့တဲ့အခါမှာစိတ်မပြတ်တော့ပါနဲ့အဲ့ဒီမှုန်တိုင်းကဘုရားသခင်နမိတ်လက္ခဏာပြုမဲ့အရာဖြစ်တယ်။သင်ပေါ်ဝါရဲ့မှုန်တိုင်းတွေကိုဘုရားသခင်ကနမိတ်လက္ခဏာဖြစ်ပြောင်းလဲပြစ်မှာဖြစ်ပါတယ်။အဲ့ဒီနမိတ်လက္ခဏာဖြစ်ပြောင်းလဲပြီးတဲ့နောက်ပိုင်းမှာတော့သင်ရဲ့အတ္တတာကအလွန်သားရတယ်။အလွန်ကောင်းကြီးမင်္ဂလာနဲ့ဘုရားသခင်မဆာခြင်းကျေးဇူးကိုခံစားရမယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာအဖြစ်ကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မို့ခြေသွင်းကြောစီတိုင်းအမဒန်ကောင်းမာတဲ့ဖာရောပင်ကြောင့်သာလဲအေဂုတုပြည်မှာနမိတ်လက္ခဏာ10မျိုးဖြစ်ပေါ်လာခဲ့ခြင်းဖြစ်ပါတယ်ကျွန်တော်တို့ပင်လယ်နီရှေ့မှာဣသရေလလူမျိုးတွေပိတ်မိနေတယ်
အဲ့ဒီပြဿနာဆိုတဲ့ပင်လယ်နီကြောင့်သာလဲဘုရားသခင်ရဲ့ပင်လယ်နီကိုနှချမ်းခွဲပြီးတော့ဣသရေလလူမျိုးတွေကိုပို့ဆောင်ခြင်းဆိုတဲ့နမိတ်လက္ခဏာကဖြစ်ပေါ်လာခြင်းဖြစ်ပါလေ။ဖာရောပြင်သာကောင်းမွန်ပါဘူးဆိုရင်တော့နမိတ်လက္ခဏာ10မျိုးဖြစ်လာမှာမဟုတ်ပါဘူး။ပင်လယ်နီသာမခံထားဘူးဆိုရင်တော့ပင်လယ်နီနှချမ်းခွဲခြင်းဆိုတဲ့နမိတ်လက္ခဏာဖြစ်လာမှာမဟုတ်ပါဘူး။ဂေါလိယကြီးသာစိန်ခေါ်ခြင်းအမှုကိုမပြုခဲ့ဘူးဆိုရင်တော့ဒါဝိဒ်ရဲ့ကြီးမားတဲ့အောင်မြင်ခြင်းဆိုတာလည်းရှိလာမှာမဟုတ်ပါဘူး။ဒါဝိရဲ့ဘဝတက်တာထဲမှာကြီးမားတဲ့အောင်မြင်ခြင်းကိုရရှိဖို့ရန်အတွက်ဘုရားသခင်ကဂေါလိယကိုပြင်ဆင်ခဲ့ပါတယ်။ဂေါလိယဆိုတဲ့ကြီးမားတဲ့ပြဿနာကြောင့်သာလဲဘာမှမဟုတ်တဲ့ဒါဝိဆိုတဲ့ခြေတေးလေးကဒီဂေါလိယကြီးကိုအနိုင်ရရှိခြင်းဆိုတဲ့နမိတ်လက္ခဏာကိုဖြစ်ပေါ်စေခဲ့ပါတယ်။ဒါကြောင့်မို့ချေသောညောင်စီတိုင်းသင်ကြုံတွေ့နေရတဲ့ဒုက္ခဆင်းရဲခြင်းတွေပေါ်အမြင်ပြောင်းလဲလိုက်ပါ။ကျွန်တော်တို့ရဲ့ဘဝတက်တာထဲမှာအဲ့ဒီပြဿနာတွေကဘုရားသခင်ပြုမဲ့နမိတ်လက္ခဏာတွေပဲဖြစ်ပါတယ်။ပြဿနာကကြီးလေလေဖျားပြုမဲ့နမိတ်လက္ခဏာကကြီးလေလေပဲဖြစ်တယ်။ဒါကြောင့်မို့ကာနာမျိုးမြင်္ဂလာဆောင်မှာဇပြည့်ရည်တာမကုန်ဘူးဆိုရင်ရေကနေဇပြည့်ရည်ကိုပြောင်းလဲတဲ့နမိတ်လက္ခဏာဖြစ်လာမှာမဟုတ်ပါဘူး။ဂါလိလဲအိုင်မှာတပည့်တော်တွေမှုန်တိုင်းနဲ့တာမစုံဘူးဆိုရင်မှုန်တိုင်းကိုငိမ့်စေတဲ့နမိတ်လက္ခဏာဖြစ်လာမှာမဟုတ်ပါဘူး။အဲ့ဒီရေကနေဇပြည့်ရည်ကိုပြောင်းလဲလိုက်တဲ့ဇပြည့်ရည်ကငကိုဇပြည့်ရည်ထက်တာ၍ကောင်းတယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရပါတယ်။မုံတိုင်းကိုငြိမ်းပြီးတဲ့နောက်ပိုင်းမှာမုံတိုင်းမဖြစ်ခင်အချိန်ထက်အလွန်တာယာရဲဆိုတဲ့အကြောင်းကိုလည်းတွေ့ရပါတယ်။ဒါကြောင့်မို့ဘုရားသခင်ကကျွန်တော်တို့ကိုပြဿနာတွေနဲ့ဒီလောကထဲမှာကြုံတွေ့စေတယ်ဆိုတာကကြီးမားတဲ့နမိတ်လက္ခဏာတွေလှုပ်ဖို့ဖြစ်ပါတယ်။ဒါကြောင့်မို့ပြဿနာတွေပေါ်မှာအသင်ကအမြင်ပြောင်းလိုက်ပါ။ဒါတွေကကျွန်တော်ရဲ့အကျိုးအတွက်ဖြစ်တယ်။အဲ့ဒီပြဿနာတွေကိုသခင်ဖျားနဲ့တူကြော်လွှားအောင်မြင်ပြီးတော့ဘုရားသခင်နှုတ်ကပတ်တော်တိုင်းအသက်ရှင်ခြင်းအပြင်ကြီးမားတဲ့နမိတ်လက္ခဏာတွေနဲ့အလွန်ကောင်းတဲ့အခြေအနေဘုရားပြင်ဆင်ထားတဲ့ကောင်းကြီးမင်္ဂလာတွေခံစားမယ်ကြောင်းဝင်ကားပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။